Hello, hello. Hello, hello. Yo, mi cha cha la. Cha-cha, pure, you see that pure on it. Pure, you are miyagi, then you are mumkao, pure, you are miyagi here. Pure mumko, you do pure ma. Miyagi, you kiss up, you may. A sissy kiss and a bee, eh? Now, balais, or a salon kiss up, you may know. เอ้ยบ่ต้องมาปอล่ะเฮ้ยมีจิรู้ดิอตันจ้าล่ะไม่จ้าอูล่ะ Hello Hello อตันอยู่บ่าดิจ้าล่ะคือมา iPad เนี่ยล้วนน่ะโฟนเนี่ยไม่ล้วนတော့ဘူးဘယ်လိုမှမသိဘူးဘယ်လိုဖြစ်လာလဲ iPad เนี่ยล้วนน่ะ iPad iPad မဟုတ်လား iPad ကောင်းပြီจ้าจ้าจ้าซิซิซิ Yo la chino pio ma no. Buduam po ma lu wu. A yi zong pio chen a miao di kisa. A di miao di tai po a ni si la mia bu mu jo ne bu jo ni ne a di bu chi tu a si zen ha le. Ho me a na yin do do su do mo chi tu wan wu pei su a na yin chi ne a. มันจะตัวอยู่มีชีวิตเนาะบ่จะตัวไอ้ลงอ่ะอยู่จริงๆเออไอ้อันนี้อสุยะเนี่ยมาละตอกอยู่จริงๆเนาะอันไหนกินน่ะว่าสิวายไม่ลงได้ไปลงสิวายลงขึ้นโหเนี่ยว่าอยู่ในพ้องชั่วได้ไอ้หลุเปล่าได้ตัวสิตาสิวายไม่ลงไม่อยากรู้ได้ตัวไปละซะเปรียบเบียร์เนี่ยบ่จะตัวหลูเนี่ยอายุหลูซะลงกามิมาบรูซะลงลงเนาะ ကိုကြည့်တော့အဲ့ဒီကနေပြန်လာတော့မယ်ခင်ရင်းစီကိုပြန်လာမယ်ဆိုတော့ဘူဂျိုနီကမပြေးပြန်လာအောင်မင်းအနစ်နာခံအောင်ဆာဗစ်နေပေးပါအဲ့ဒီမှာနောက်မှအရေးကြီးမှအချိန်ရောက်မှတို့တူတူတော်တွန်းလန်ရတွန်းလန်ရအောင်ဆိုပြီးဆန်ကဘူဂျိုတို့စိတ်တူတယ်သူကမလို့ခင်အနေမပိုင်ပြီးတော့သူတိုက်မှာပဲဘယ်လိုဖွဲ့မလို့သူတယောက်ပဲတိုက်နေတယ်အဲ့ဒီမှာအလာပေါ့ကောင်းပြီအဲ့လို ကိုချလာလို့ပြတော့တကယ်တော့အခုရရလာရောနော်ဘူဂျိုနေတဲ့သူစီရင်သားလို့ပဲတက်ွဲဖော်စားတာအောင်မြင်တယ်နော်တက်သိနာငါတို့တော်လည်းတက်ခွဲတက်သိရတဲ့စင်ငန်းကြီးတော့စခန်းတစ်လုံးပဲတက်သိနာကျန်တဲ့နေ့ငါနေ့ငါချနေ့ငါခုနေရအဲ့ဒါဘူချစ်သူလေသနာပဲတင်လက်နဲ့ချခိုင်းရချရပါဘူဒီမှာမလို့ဘူချစ်သူရဲ့စွမ်းဆောင်ကြရတာလက်နဲ့အများကြီးမင်းတို့တွေ့မှာဗီဒီယိုခိုင်းတွေ့တာအများကြီးမင်းတို့တွေ့မှာပါ ပြီးတော့အဲ့နှစ်ခွန်ငါဆိုတာကတော့စကားတောက်ပြောဘူးကြီးသူလက်နဲ့ချပါညိနိုင်တယ်အဲ့လက်နဲ့ချမယ်လို့ပေါ်ပေါ်အလံပြူပါထောင်ပြရသေးတယ်အချိန်မကောက်တော့တဲ့တော့မှဘူးကြီးသူတို့မှအေးတူးပဲလက်နဲ့စော်သေးတာဒီလက်နဲ့ချပါမယ်လက်နဲ့ချပါမယ်ဆရာမညိနိုင်ဆိုတဲ့စောင့်နေဘောအချိန်ခဏပေးပါလို့အေးစောင့်နေတယ်ဆရာလက်နဲ့မချတော့ဟိုမှာသူတို့ဌာနချုပ်ကလည်းဆက်သွေးရတာဟုတ်သူတို့ရောမင်းအလာရပါပို့
ဟိုမှာလင်းနေမချတော့လင်းနေမချတော့ဟိုတဒါအဲ့ဒီမှာအဲ့စခန်းတော့ကြာသွားပြီစခန်းတော့နေရမရှိတော့တော့ဟိုတဒါအောင်မှာသားနေဘူချစ်သူမဟုတ်ပဲသွားပို့ထားတာနော်ခင်ရီကလူပဲသွားပို့ရတယ်အဲ့ဒီမှာအစီအပြားရန်လမ်းဆောင်တော့သွားပို့ရတယ်အဲ့ဒီမှာပြန်လောင်းကြည့်ရှေ့ပဲတက်လို့မရနောက်ဝယ်လဲဆုတ်လို့မရတော့အဲ့ဒီတော့သွားပို့ရတဲ့တဒါအောင်မှာတော့ဘူချစ်သူကပြောတယ်ဘယ်တော့ဆက်စည်းရနေ့အချိန်ပေးတယ်အားလုံးပေါ့တော်လိုင်းအဖွဲ့တွေအားလုံးပေါ့ဘူချစ်သူကြတော့မဟုတ်ပါဘူးတော့ညီနိုင်မှာပြောရတော့ဆက်စည်းရနေ့အထိအချိန်ပေးတယ်အမလက်နဲ့ချမ်းချမ်းချမ်းတော့တိုက်မှာပဲအခုတိုက်နေပြီလက်နဲ့ကြီးနဲ့စော်နေပြီဒရိုးနဲ့စော်နေပြီအဲ့တော့ဘာမှမသိညာပြီကော်ရပေါက်ကရလိုက်ပြောတော့အခုဒီမှာဒီပုံရက်ကောင်ပါကောင်မတကောင်ဗမာနဲ့မဟုတ်ကရင်နဲ့ဟုတ်ဘာလဲမဟုတ်စကားရမပီကလာပီလကရဘာလူမျိုးမှကမန်းခဲ့ရတာပေါက်ကရသက်သက်ပြောစကားတခုမှမဟုတ်ငါကခွန်မဲ့ပေးတယ်မနေ့ကပေါက်ကရဆောက်ပြီးပြောတယ်အဖြစ်မှသိတာမဟုတ်ပါဘူးငါကပြောတယ်သူငါအခုကော်မဲ့ပေးလို့မရတော့ဘူးသူ့ဟိုထဲမှာသူ့ဗီဒီယိုဖန်ကကော်မဲ့တော့ပေးလို့မရတော့ဘူး
အဲ့ဒါပဲလူတွေကထင်ရလိုက်ပြောနေဟုတ်လဲမို့မင်းတို့စဉ်းစားကြည့်ဘုချစ်သူရောက်အဲ့ဒီရသူလက်နဲ့ရှုံးရှုံးကမနေတော့ဘုဒ္ဓငါပြောသူလည်းငါတို့တော်လည်းတောက်ဖက်ရောတခင်ရည်ယူဒီပူပေါင်းတောက်ဖက်အားလုံးတက်ရသင်ငန်းကြီးတော့စကားပြူဟာဘုံတစ်ခုပဲတက်သေးတာနော်သူတက်ကိုတက်သူထိကိုထိပေါ့အဲ့ဒါကျန်တဲ့စခန်းတွေကတော့ဒီနင့်ငန်းငန်းနင့်ငါးချနင့်ငါးခုတော့ဘုချစ်သူလေသနာပဲသွားပြည့်တယ်သွားစီယုံတယ်ဘုံလို့လက်နဲ့ချခံရတယ်ဘုချစ်သူဆွမ်းဆောင်ချက်အဲ့ဒါတခြားလူအဲ့လိုသွားခိုင်းလို့ရမလားအဲ့မလို့စေစားတက်သူသူအဲ့တလားသူလောက်ထားဟာကိုရန်သွားခေါ်တဲ့သူပြန်မလားရန်သွားသူကြည်ကြည်တနေခွင့်လို့မလားမလို့စင်စားတယ်မလို့အောင်အောင်ရှိရကျွန်းဆိုရင်ခမင်းကျော်ရာဟုတ်ပါတယ်ခမင်းသွားကြည့်တယ်တိုက်ရင်စီယုံစီယုံရေးတိုက်တော့ရှစ်ပြည့်ရှစ်ပြည့်ရမလို့ဘာနားမလဲကျွန်တော်ဘယ်သိမလဲနားလဲလူရတော့ငါပြောဘူးမလို့သိပါတယ်တိုက်ရင်စီယုံရေးတိုက်ရအဲ့ဒါကိုပြောတာအဲ့မဲ့အဲ့သမီးသွားကြည့်တိုင်းမပြစ်တော့ဘူးလားပြစ်နေမဲ့ဆော်တာပဲခုတော့ပြောရဲလက်နဲ့ပြန်တောင်းရဲလက်နဲ့ပြန်လက်နဲ့ပြန်တောင်းအခုစိန်လို့ရတဲ့လက်နဲ့ပြန်တောင်းတာမဟုတ်ဘူးဟောအင်ကခင်နေယူပြို့လက်နဲ့ရဲနောက်ဘူချစ်ဘူချစ်သူဒီပါလဲစစ်တာစစ်ဆောင်ရဲ့အတွက်သူအင်အကောင်လုံးမဲ့ခင်နေယူတိုက်ဖို့အဲ့လိုဘူချစ်သူအကြောင်းပြခင်နေယူတိုက်ဖို့လူစုဆောင်ရဲ့လက်နဲ့ပေးပါဆိုတော့အဲ့ဒီလက်နဲ့တွေရဲ့အဲ့ဒါလိုရန်သူကပြန်တောင်းတာခုစိန်ရတဲ့လက်နဲ့လိုပြန်တောင်းဖို့ဟာနေ့မအားလားအဲ့ဒီလူကြီးတို့ဆောက်ရမဲ့တာဟုတ်ပဲအဲ့ဒီလူမအဆက်မဲ့တယ်သူတို့မလည်းတော့ဆိုးတယ်ခါတည်းကမပြောချင်ဘူးကိုကမပြောမဲ့သူတို့ကလိုက်ပြောတယ်သူတို့ကပါဇက်နဲ့မပြောမဟုတ်မမိုးတော့မခံတောင်းလို့သူကိုယ်စီလိုက်ပြောအသုံးချကောင်ဒီမှာဒီကောင်ဒီပုံရဲကောင်လေအဲ့ဒီကောင်ကိုလိုက်အသုံးချလက်သုံးချလိုက်ပြောခိုင်းတယ်ဒါကဘလို့တော့ sorry ပြောထဲတာအားလဲနာတယ်ကွာတော်လည်းသမားကြီးရဲ့လို့ပြောတာသိတော့မကောင်းတော့ပြောမှသိထိမှနာတော့ဗမာရီကအဲ့ဒီလိုပဲကရင်လိုအထင်သေးတယ်ကရင်မို့ရှင်မြတ်တိုင်းသားအားလုံးဗမာတိုင်းသားအချင်းချင်းကလွဲရှင်မြတ်တိုင်းသားအားလုံးကိုတို့အထင်သေးတယ်အားဒီလူတွေကငါတော့မသိဘူးငါတို့တော့စာမတောက်ငါတို့လူမျိုးတော့နားမလည်ဘူးအဲ့ဒီလိုပဲဆေးရလိုက်လို့ကျင်တော့သူများစော်ထဲရတာအဲ့ဒီလိုပဲအဲ့ဒါကတို့တွေပဲလူတာမဟုတ်ဟိုးခေအဆက်ဆက်ကအေးဗမာအာနာရှင်ကအဲ့ဒီလိုသဘောတရားဆွေးနွေးတာဟုတ်ကျန်တဲ့လူတွေကငါတို့တော့မသိဘူးငါတို့တော့မတောက်ဘူးငါတို့တော့မတော်ဘူးအဲ့ဒီလိုပဲသူစိတ်မထင်တဲ့ကေတဲ့အဲ့ဒီလိုမပြောမပြောစီးခံတယ်သိရင်လည်းစီးခံတယ်မပြောဘူးပြောပဲပြောတော့လေပေါ်တည်အာမနာတော့အဲ့လိုရှိတယ်အဲ့အခုဗမာတွေကပြောကြတယ်အဲ့ဒီစိတ်ဓာတ်တွေရလိုက်ပါတော့မင်းတို့သူများဆွေးနွေးတဲ့သဘောတရားတွေအမားတွေအမှန်မဟုတ်ဘူးသူများတခြားလူမျိုးအထင်မသေးတဲ့မင်းတို့အထင်သေးသူများမင်းတို့အထင်သေးပါပဲအဲ့တော့ဗမာလူမျိုးတွေအများဆုံးဝိုင်းမုန်းခံအဲ့ဒီလိုရောက်အဲ့လိုမင်းတို့ခေါင်းဆောင်တွေကမားယူတဲ့သဘောတရားတွေဆွေးင်းပေးလို့အဲ့စိတ်ဓာတ်ဖြောက်လိုက်မင်းတို့ဒီတိုင်းပြည်မှာတလူနေညီကိုစိတ်ဓာတ်ပဲထားမယ်ဘဒူမသာလည်းနာလည်းမရှိဘူးတော်တဲ့ကောင်ကတော်တာပဲဘယ်လူမျိုးဖြစ်တောင်းတဲ့ရှုလို့တော်တဲ့လူတွေရှိတယ်တိုက်လူရှိတယ်လို့မတိုက်လူတွေရှိတယ်တူတူပဲငါတို့ဗမာလူမျိုးကပညာတတ်တယ်ကွာတခြားလူမျိုးကငါတို့တော့မသိဘူးမတောက်ဆိုတော့အသွေးပြလိုက်အဲ့ဒီကြီးမှာအဲ့လိုစိတ်ဓာတ်တော်များတယ်ခုတ်များနေရလာပြီးခြေလည်းလွတ်ချင်အင်ကြီးပေါ်မှာအင်ကြီးကတက်ဆောက်နေတယ်အဲ့ဒါမရဘူးအဲ့အသွေးပြလိုက်နောက်တော့မရတော့လိုက်သွေးခွဲခရီးရီကိုလာပြီးဆရာလုံးလို့မရသေးသွေးခွဲတယ်ဒီပညာမတအစမတပြေမတတော့မမိုးမခံတောင်းလို့လူတွေအသုံးချတယ်မြောက်လို့ရခဲ့ရင်တော့အသုံးမချရခဲ့ရင်အများကြီးအဲ့လိုလက်မြောက်ပြီးအဲ့ဒါမကောင်းတဲ့စိတ်ဓာတ်ဖြောက်လိုက်နောက်တစ်ခုကစလုံးကိစ္စစလုံးဟိုးစတဲ့ငါပြောရတော့ဟိုးအညာလူငွေလိန်တဲ့အညာငွေမလိန်တဲ့ငါပြအသုံးမချကျော်နေတာစကျော်နေတာငါပြောတယ်ငါတိုက်ခတယ်ငါတရားဝဲအဲ့မှာငါ့ကိုမုံရတယ်အများကြီးမခံတောင်းလို့မမိုးကိုထိတ်ဆုံးတာပေါ့ထိတ်ဆုံးတာပေါ့ငါပြောအပတ်တို့ကာကွယ်ပေးတယ်ကမဆာလို့အညာငွေကဘတ်ဆက်ခွန်တဲ့လိန်လိုက်တော့အဲ့တော့ data တရားဝယ်ပြောတယ်ဘယ်ဒူးမှမပြောရအောင်ဘယ်ဗမာမှလည်းမပြောရအောင်ငါလည်းပြောတယ်ငါရတယ်တော့ငါပြောတာပဲအဲ့ဒီမှာ PDF ကငါ note ကဆက်လို့ဆိုတော့စစ်သားမဟုတ်ဘူးသူ့အပြုတ်မှုကြီးစစ်သားနဲ့တူတယ်မဟုတ်စစ်ပညာရတဲ့ဘာမှမသိဘူးအရက်သောက်ဖေးရိုက်ဘေးရှူမြင်းစင်းရှူဒါဘာမှမလို့အဲ့မှာဘာမှမတို့တဲ့လို့ငါပြောခဲ့တာပဲအဲ့ကဝိုင်းဆဲရရဲတော့အဲ့ငါတို့ကိုသူလေးအာမီကမမိုးလို့မခိုင်တော့ထိတ်ရဆုံးကပေါ့ဒီမှာရဲမင်းနဲ့ပြန်လာဖြစ်တော့အမမခိုင်ဟိုတဲ့မမိုးကအပြထောက်ခံရတယ်ဆက်လုံးမကဆက်လုံးမကျော်သူပါတယ်ဒလန်ကြီးတော့မမိုးကျိုးကလည်းဒလန်ကြီးပါတယ်ဒီမှာမမိုးကစကားပြောငါနားထောင်တယ်ပါတယ်ဟိုဒီမှာဆက်လုံးနာမည်ပြည့်ကိုသူလေးနာမည်ပြည့်တာပဲတဲ့ဟာကျော်သူတဲ့ဟေးကိုသူလေးဆိုတာတိုင်းသားပါတယ်လက်နဲ့ကိုင်တစ်ဖက်လို့စမှားလို့မရတော့သူကနေဦးတော်လည်းဖြစ်တယ်တိုင်းပြည်တပြည်လုံးကိုစားပြုတ်ရတဲ့ဆက်လုံးသိခါကြရင်တိုင်းပြည်တပြည်လုံးသိခါကြတာပဲຫນွေဥတော်လိုင်းတစ်ခုလုံးသိခါကြတာပဲကျော်သူမင်းမကြီးမိတာစပတ်စားမင်းမမိတာပြောလို့ပြောတာအခု
ซาลงสวยไล่นี่แต่ว่าเบนกองเราไม่ดีว่าไอ้ซาลงประมาณนี้ตูดูไปซาลงมาดีแล้วไอ้เนี่ยเนี่ยแย่แย่แล้วประมาณจะซาลงไม่พาแล้วตู้ไม่มาพาแล้วว่ากี่มาเนี่ยไว้ไปได้จริงนะงั้นไม่เปียวงั้นหลุมอยู่ยีไปยอมไม่งั้นไม่เปียวไปไอ้มาซาลงอุษาซาลงตรงไม่จ้าแล้วประมาณหลุมแล้วงั้นแหละไอ้หลุมอะไรก็อย่างตีมาเว้ยประมาณตรงนี้งั้นเอาไว้ไปได้จริงนะกี่มาเดียวงั้นไม่เปียวชีวิตเนี่ยไอ้มาซาลงเนี่ยซาลงอุชุเลยเนี่ยโอ้ซาลงว่าบ่งเนี่ยก็หมดแล้วเคลียร์ว่าละปางงาเปียวได้เคลียร์อยู่ลูกยีรู้งาไม่เปียวเคลียร์ได้เล็กขันเสียมาหมดอ่ะเปลี่ยนละปางหมดแล้วเคลียร์อยู่เนี่ยไอ้หลุหลุเปียวเล็กขันเสียล่ะหมวยวยก็ไปป้ายแล้วต่ออยู่เลยจนได้ดูๆเว้ยจนได้รู้เอคุยรู้ซะลงดีต้องยอลงมาเล็กขันไม่เอาดิหมูเนี่ยบ่งเนี่ยเนี่ยมาสุดดิหลุไม่หนีตาไม่หนีไหนอูนะตรุว่าหมูบ่งสิล่ะหมูเปียวได้อทุคอมเมนต์โดตะได้ตุ๊บมาป่องยาสกายโดเตะลงยาผมว่าเอคุยได้สุดแล้วเว้ยเนาะตะมาเลียเอคุยรู้มาวนมาขันตาก็กังสิเดบดิ้งตมาดมยยี้ตะกองพยาธิยาโอมีขันไว้แล้วပြောได้เฮ้งั้นเนี่ยงาพยาธิคินเนี่ยอัดทาได้ยี้เดสู่ดาก็ตะเบ้ตั๊ดตะคินตั๊ดตะคินดาพยาธิคินโหสอกะดาบาแล้วบาได้ไม่ติดไม่ได้ไม้ตัดเลยงาแล้วပြောว่าโหตูบดิ้งจิ๋มได้กองมาตูดมยตัดแล้วพยาธิคินเล่นแล้วตูไม่เอาล่ะงาบาได้ตูมยบางาสอกะดาหมอล่ะงาคริยามาดาไม่สอกะอูพุทธบาดางาไม่สอกะเอดาเบ้งาตอนไหนที่ขันแล้วบาบาดามาก็ไม่เชียวคิดเอากูได้ลาบุรอกูได้ลาแล้วก็ပြောมาเว้ยအခုကထိခိုက်ရတော့မြားနေပြီဗျာဒီတက်ရောက်ကားတွေလဲဟောပြောရတယ်ဟောကော့ကရိတ်မှာတက်တယ်ဟော PDL ဒီဟိုနေ PC ရောဒီ GB ရောရန်သူပဲဝိုင်းတက်ရလာအဲ့ဒါရန်သူလူတယ်ပြဒီမှာဒီစပတ်စားလေးကအဆိုးဆုံးပဲပောက်ပြရပဲလိုက်ပြောတယ်ဒီပြောတာပါခင်ရီကောင်းဘယ်သူမှမဖြုတ်ချရဲခင်ရီကောင်းကောင်းဒီမှာဖူဖူတိစပြအသက်ပြည့်သွားလို့အရင်တော့မရှိတဲ့ဥပဒေတွေပြန်ပြတ်ထိုင်ရတယ်အသက်ပြည့်နားတယ်သူများသူမနားချင်းဘာမှသူများလုပ်လို့မရဘူးဘာဖြစ်လို့သူကတရားဝင်လွတ်တော်တယ်မှာတရားဝင်တယ်မှာရှေ့ထုံထမ်းစီလာတယ်မှာသွားတယ်ဘဒူးမှမဖြုတ်ဘဒူးကမပေးနာဘူးမသိဘူးနားပေါက်ရလိုက်ပြောတယ်ဒီကောဘာကောင်လဲမသိဘူးဒီကောအလကားနောက်ပြောစရာအဲ့မှာတစ်ဆက်တည်းကပြောချင်းမှာဒေါ်ချုံနဲ့ဟိုတင်းတန့်စီဦးဘဒူးလိုက်လွတ်နေတာဖြစ်ဖြစ်ပို့တင်တာဖြစ်ဖြစ်ပောက်ကြရလာပြောလူတွေရှိတယ်เนาะမဟုတ်မမှန်ပောက်ကြရလာပြောရှိတယ်သူတို့ဖတ်ကြည့်လိုက်သိတယ်ဒီလူဘယ်တော့ရည်ချင်းသိတယ်ရှိတယ်ဆိုတော့ပြောတဲ့စကားနားထောင်လိုက်အဲ့ဒီပောက်ကြရကောင်စေရင်နဲ့မထည့်နဲ့အေးနင်းနေဖတ်ပညာတတဲ့လူတွေဆိုတော့ပြန်ပြောပြည်လေပြည်ရောကြောင့်ကိုကရှင်းပြလို့ရတဲ့ဟာဆိုရှင်းပြရှင်းပြလို့မရတဲ့ဟာလည်းညီကိုတွေလည်းအကူညီတောင်းကကောင်မို့ပြန်ပြောပညာတတဲ့ဟိုမနေ့ကတွေ့ရတဲ့ဒေါ်ချိုဟိုဒီမှာလိုက်မှာလာပြောတဲ့ကောင်กัวกามาซอပြန်ပြောလို့မအောင်ဟိုမှာဟိုမိနစ်တည်းကကာစီတိုက်တော့ဒီမှာအလကကာဟောင်းတစည်းတော့အကျွေးမကြည့်ဘူးအစ်တစည်းပြန်အကျွေးပြန်ယူလိုက်ရပြီကာတိုက်ရတာရောင်းဂယူဆိုင်ယူမှာပြောလို့မအောင်တော်တော်စိတ်တူတော့လာမင်းတော့ဗါလဲကော့ကော့ကရိတ်နဲ့တော့ခွန်ကရက်အော်ကော့ကလိတ်ဒီခေါ်တယ်သွားပြီအဲ့ဒီခွန်ကရက်ကိစ္စငါပဲနမ်မျိုးမျိုးတဲ့သူကသူနမ်မျိုးကခေါ်ကလေးတဲ့ခေါ်တယ်ဟိုမခန့်တော့ပြောကုန်းကလေးတဲ့ဟိုမှာမိနစ်ကတော့ချိုးโอเรมาไล่มาล่ะเปียวกองแล้วก็กะเล่ยเนี่ยบ้ามาใส่เนี่ยสิเล่มสินั้นแล้วปอกกะยะไล่เปียวเลยนะทีเนี่ยก็กะเล่ยนี่จုံโดจรุเหมี่ยวดิลาไปบ่ได้คอนกรีตโอ้ตัวเปียวเลยไปเคพอลิซีเนี่ยบ่าสวาล่ะบ่าแล้วกูบ่ากูยวยกောက်เลยงาเปียวมั้ยเอ้างาสาระเนี่ยยีบูบิบิแล้วอซวยะบ่ต้ายดิโอเจอซวยะบ่ดิตะบีลงสิละกินนี่เมลาแท้บ่าลุลุไม่อยากอะกุเมอะไรพันแท้อกุมาบ่ดอสุซวยะเล็กขามาบ่เอ้อလက်မခံပြီးပိတ်တော့ပိတ်ရတယ်မပိတ်ခဲရူဘာလဲလက်နဲ့ကန်သွားလာတဲ့နေရာဖြစ်လို့မဲဆန္ဒနဲ့မပိတ်ဖွင့်ပိတ်လိုက်တယ်အဲ့ဒါရှိသေးတယ်အဲ့ဒါမဲသားထည့်လို့မရမှာအဲ့ဒါမှအားလုံးပြည်သူကိုစားပြုတ်တင်ရင်လူမျိုးကိုစားပြုတ်တော့ခရိုင်တက်မှာရှိတယ်အဲ့လိုခရိုင်တွေအုတ်ထတဲ့အတွင်းမှုတွေဝင်အရွေးခံတယ်ဝင်ပြီးတော့မဲပေးတယ်သဘောပေါက်လားတော့ကရင်ပြည်သူတွေအဲ့ဒါကျော်နေသားတွေကနေလာရကရင်ပြည်သူတွေများထည့်ပေးအောင်ပိုင်ခွင့်ရှိရတယ်သူ့ဖေးဘုံများခင်က18နှစ်တိုင်ကွန်ကရစ်မလုပ်ဘူးဘယ်ကင်ရမမြခွေပေးခွေမပြောနဲ့18နှစ်တတိကွန်ကရစ်မလုပ်ဘူးအဲ့ဒါမင်းတို့ပြောလေအဲ့စကားကျော်နာတော့အဆူအရင်လာတယ်အဲ့ဒီကင်ရင်ပြည်သူမဲပြလို့မရတော့သူကပြပကင်ရင်ပေးတဲ့မဲနဲ့သူကလှုပ်ချင်တာသူကလက်စီယုံလို့ရထားတော့ဟိုဘာအိအောင်ဝါကင်ရင်ဘာနာအထူးပြ IKO အနာမြခံဘာ International နာမြခံကကင်ရင်စောက်ယူစောက်ပေါ်အာနာယူစပါစားတွေဖွဲ့တယ်နမလေးပြောရငါတို့မဲထဲမှာကတော့ပါပြည်သူနဲ့သွားရမယ်ပါဘူဂျိုမြခေရကကသွားပြီးခင်းနေတာဟိုးဆပြီးခွန်ကလေးကျင်းပါတယ်ကမူနဲ့လမ်းစက်တစ်ခါမှမဆွေဖဲဒီအတိုင်းဒီအတိုင်းပဲသွားတယ်
တိုင်းပြည်မအုပ်ချုပ်မချင်းဒီတိုင်းပဲသွားမှာပဲကိုကတိုင်းပြည်အုပ်ချုပ်သွားပြီဆိုတော့ဒီမျိုးပေါ့ဒါမူတိုင်းသွားပဲဒေါ်စုလို့သူပဲလောက်ရမှာပဲဒါတိုင်းပြည်အုပ်ချုပ်တဲ့ဟိုဒီမှာအစိုးရဖြစ်သွားပြီဆိုတော့ကိုကတဘုံအစ်စ်တော်လိုင်းနဲ့အစ်စ်မရှိတယ်ငါခဏတော့ရှင်းရှင်းလေးပြတဆိုမင်းသူဆရာကျော်နေတာတော့သူကဘူဆိုတဲ့ယာတို့ဘသူကပေးရတယ်ကျွန်တော်နောက်ဆိုပြုတ်သွားပြီတော့ဟိုဗမာလူမျိုးကို25ရောက်စတဲ့ကပြုတ်သွားပြီဘာပြောတာထောက်လိုင်းရေးတာဘာလားဘာမှမဆိုင်အမအင်ဂျင်နီယာကျောင်းရှင်အင်ဂျင်နီယာအစိုးရဝန်ထမ်းတွေလေသူကအစားဝတ်တွေရေဟိုတည်းလှုပ်ရှားတာပဲဒီလက်နဲ့ကင်မမဟုတ်တာအရသာပဲဒါလေတရားမရဘူးပါတယ်အဲ့ဒါသူကပြုတ်သွားပြီဘသူကသူ့ယာတူးမပေးဘူးသူကသူတင်မြောက်တာအဲ့ဒါကွန်ကရက်ပါလာဟိုကောင်ဟိုဒေါ်ချူမြေမှာသာပေးတဲ့ကောင်တရားဒေါ်ချူလဲဟိုဒီမှာတော့မသိနားမလဲပြောပါတော့မှာတငယ်ချင်းတွေပါရှိတယ်နားတယ်လို့ရှင်းပြခိုင်းမယ်เออซะบอกเลยสะโลกินสะสะไม่ได้คือเนี่ยไม่ใส่อูกินอยู่ลืมไปแล้วไม่ใส่อูสะมาหมูแล้วไม่ใส่แล้วมาหมูทอดขันไอ้เพื่อนมาหมูขอล่ะไอ้คิดที่ไอ้ขอล่ะมาหมูสะโลเนาะบุญน่ะแล้วเล่อัดไปแล้วมาหมูสะโลกูเฉยนี่ตองยังได้อ่ะมาหมูเนี่ยเจซูเจ้ามาหมูทอดปะไปโลมาหมูกากวยโลมาหมูเนี่ยมาไข่ตองเอ้อน้าเลยดาไม่รู้บดุมาไล่เปียวไม่รู้สะโลเปียวชิมาหมูอีเปียวมาหมูทุจรแล้วอเผ่อ่ะมาหมูเนี่ยสิตะเนาะถ้าเว้ยก็เปล่าเว้ย